主要主要打江湖人咯。杨林，好，下一个，你讲完没？完了吧？那完了吧？那玩完了？加油啊！我让他重新过去。累。对啊，回归。哎哎哎！好好好。那不玩二把的，玩二把的呢？好吧，加油啊！累。哎，个彪。猪玩完了，猪玩嘛？我来。2-1 ผิดไปแล้วเนาะยายวา1 2 3ยายวา1 2ป่ะเนาะยายวา1 2ป่ะเนาะตรงไปนะนี่สิน่าแกนี่ตรงไปมาดูว่ามาไม่ไหวแล้วไปแล้วยายว่าเล่ห์ไม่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 
Oh,
อะกูแค่เนี่ยล่ะเดี๋ยวหอบไปเลยกูกูแค่เนี่ยเนาะดามณีอ่ะกูไม่เอาป่าวเปียเดี๋ยวอ๋อแล้วมันก็เดียวว่ะกูบลาอยู่มันแล้วดิจ้ะงาดังงาดังเนาะกูด้วยกูด้วยเลยว่ะกูเล่นมันยังมาละจ้ามาละจ้าละเนี่ยละกูจ้าละจ้าละด้วยมาละอ๋อกูเจอกันมือเนี่ยจ้ามาละเนี่ยละอ๋อเดี๋ยวเอาไปกูนะคนดูงานเนาะเอาใจดูด้วยแล้วเนาะเดี๋ยวสักคนจะพูดก่อนเขาจะไปบ้าเขาจะไปบ้าพูดแล้วกูเนาะเขาจะไปบ้ากูเอาเลยเขาจะไปบ้ากูเขาจะไปบ้ากูนักเตะระยะโคตรีบ้าเขาจะบ้ากูเขาจะไปไม่ไหวโคตรีบ้าโคตรีพี่กว่าอยู่เนาะเอาไปที่พวกนี้เราไม่รู้เยอะก็ไม่รู้เลยพวกนี้เจ็ดเลยเนาะพวกนี้เราพวกนี้เจ็ดเลยไม่รู้3 4 อ่าบายบ่วยไม่ใช่เลยบ่าวเปียครับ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 มันสิยอดเดี๋ยวผมจะดันหน้าจอมปูได้เลยโอเคป่ะโอเคป่ะฮัลโหลโอเคป่ะโอเคป่ะเฮ้ยวิ่งได้กี่วิ่งได้กูโอเคป่ะชิ้นที่ชิ้นที่ได้เลยโอ้ชิ้นได้ไหมเนาะกูเนาะโอเคป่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 ะยากูเอาไปยาดีนะซาบูได้มั้ยเนาะกูยาวครับโอเคป่ะกูเจ้าก็ไปอ่ะไปอ่ะไปป่ะ3ป่ะมา3ป่ะฮัลโหลมาตรีพูดว่าโอเคโอเคยาวไปเลยยาจะไปมาพูดอะไรกูล่ะกูไอ้กูเอ๋อยู่กูจีนอ่ะจะซายาละใจเลยกูจะซาบูดาบิวายเนาะโอเคโอเคครับกูครับโค3บาทเลยเนาะไปเหี้ยโอเคครับว่าวางไป7เกมมิงลามาเนาะเลยเบลีป่วยดินี่ไม่ขับป่าวเปียโอเคครับไปเลยป่วยเปียวมาละมา3 4บา3 4บาเนาะไปกระดา5บิโอเคจ้ะ5บิ2บาเนาะ
4-3 ပါပဲကနော်ဟယ်လိုအရောက်တယ်ကိုကျွန်တော်ကိုမသိဘူးတာလေကိုမသိရောက်တာမသိဘူး3-4ပါအဲကျွန်တော်မသိဘူးတာပြင်တော့ကိုတခြားကြည့်ပါဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့4-3ပါဗျဘလို့ချုံဟယ်လိုဘောဒီပဲပါမရဘူးဘောဒီမရသေးဘူးနော်ဝေးဝေးဟောတားရလမ်းကွက်တော့တရားတရားအချောင်းနဲ့မကောင်းပါဆုံးမရဘလို့မရတော့မရမကြောက်တော့ဘူးဟောဟောအရင်ကခေါ်ရတာဘောဒီကဘီလိုမတ်တယ်ပါလေဗျမတ်ဖို့អော်ပါဗျမတ်ဖို့អော်ပါဟဲ့ဟဲ့ဟဲ့မတ်ဖို့អော်ပါဗျဖို့អော်ပါเออกูโลเฮียกูโลซะไปดูเลยวะชั่วโมงรองกูโลพอดีนะกูโลซะไปดูกับดูไปให้เลยเปียเบเดบิเลตองยาเบเดบิเลโอบาเบเดตองเตยตองยาอีบิดาเนาะกูเลยเบเบကောင်းပါတော့ပဲလေကွာပြစ်ရှင်ပို့တာဘွားတော့ငါကတော့4 off ပါပဲဗျာနော်4 off ပါဗျာ4 off ပါကနပါနဲ့ဗျာဟဲ့ဒါလေးဒါလေးဘွားလဲချောက်ဖို့တော့ဘောရနော်စိတ်ဆိုးဘွားတအင်းအင်းနဲ့ညာပဲဘွားမဖိုးအော်ပါမတူဖိုးအော်ပါပဲဗျာတိတိရောရရဲ့အဲ့ကဘူပေါင်းသွားတယ်ဗျမှတ်တယ်ဗျာကဘူပေါင်းသွားတဲ့အတွက်ကျွန်တော်တို့ fight 4ဖြစ်သွားခဲ့ပြီဗျာနော် fight 4ပါ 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 fight 4ဖြစ်သွားရင်နော်ဟုတ်ကဲ့ပါမင်္ဂလာပါဗျာကိုကြီးအားကြိုးလေးရင်မနောက်ပါနဲ့ဗျာတို့တော့ခါဆက်ဖို့ဝါဆက်ရေးစပ်ပြပါဗျာဆက်ဖို့ဝါဟေးဘတ်ဆက်ဟုတ်ကဲ့ဘတ်ဆက်ပါSit through one.
စစ်ဖို့ပါဗျဥစီယာကုစီကောင်ပြောတာလာကြတယ်အဲကျွန်တော်အဲ့တော့မသိသေးဘူးဗျာနော်ကြာပြီပါစစ်လည်းအားဒီကောင်လက်ကမလို့ဘာဖို့စစ်ပါဟာနေရပြီပါဘာလို့လက်ကဖို့ခုစောက်ပြီလေโอเคနေကြလားခဲ့ရှာလာလေမစစ်ဘူးပါကိုလုံးကတော့ချုပ်တယ်တော့နော်ကိုလုံးကသူ့တပည့်တော့လက်အကျတော့ယူခိုင်းနေပြချုပ်တယ်ထိုးလို့ကိုလုံးချုပ်တယ်ခံစားရမှာနော်အာမနောက်ပါနဲ့ကိုစွန်းလေးနေရေဒီကကော်မလီယာပေါ်လည်းနေဆိုင်လေးမနောက်ပါနဲ့ပြဘာလဲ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 เออกูลงแล้วตู้เนี่ยชุบซาไว้ดิทุบโตมุด้วยตู้ตะเป็ดชุบจิอูแล้วไอ้อยู่ใกล้นี่เปียเนาะแล่นน่ะดิเล่พ่อพ่อไอ้เลยไม่ชื่อโหวกูมีไม่เป็นไรชื่อ55ชื่อเออกะจีซาไว้ลบป่าวไว้เปีย5 6 5 6ขึ้นตัวไปเนาะ W เนี่ยซาไว้ตะลงป่อตัวอีเปีย5 6อ่ะอ่ะ20ป่าวไม่ชื่อกูอ่ะเมนตัดป่าวไว้เจนเลยอ๋อไปไม่ใช่ไปပါပါတာပါပါပါရပါမပါလားဒီမောက်ထားကြအောင်ပါဖိုက်စ်ပါလေနော်ကောင်းပါရဲ့နော်ဘယ်လေးရဲ့ပွားဖိုက်ပါရှစ်ဖိုက်ပါပဲဗျဟာမနောက်ပါနဲ့ကိုဒီအောင်ဆိုးရေไอ้ไอ้ไอ้ซาเบตะลงปอกตัวอีกแล้วเนาะ75บา75ผิดตัวอีกอ่ะไนซ์บาแกกูลงอ่ะตู้ซาเบนี่ทุบตัวหมดด้วยไลท์สุบอยู่แล้วเนาะ75กูลงอ่ะรอบสองไตกั่วดิบาชอจีตาเปียวอ่ะเนี่ยตอดดูเมียลงไปตาเปียวอ่ะไลท์ด้วยเนี่ยอิ่มไม่เปียวတက်လို့မရလို့နေပြီအဲ့တော့လက်ပြောနေတာအဆင်မပြေတော့ဘူးအဲကျွန်တော်တို့မာကိုလုံကတော့လက်တွေဆွတ်လိုက်ပြီနော်ကိုလုံရဲ့နောက်ဆုံးစားပွဲတွေထုတ်သွင်းနေမှာပါရှုပ်စားပွဲတွေ75ပါ75ပါဒီဘွဲပြီးရင်တော့ကျွန်တော်တို့နှစ်ယောက်ကကျွန်တော်လုံးရဲ့ဖုံးကအားမရှိတော့ပါဘူးဒီဘွဲပြီးရင်တော့ဘာဘွဲမှမရှိတော့ပါဘူးနော်ကျွန်တော်တို့လည်းဖုံးကရမရှိတော့ဘူးဖုံးအားမရှိတော့ဘူးဗျာပါ75ပါပဲဗျာနော်ကောင်းကားဒီမှာပါတော့ပါရှာယူပါလေးဝက်ဝက်ရေဒီပါပါပြီဝက်75ပါဘလုံးပိုက်ပေါ်တယ်75ပါ75ပါဗျာနော်ရှာယူပါဟာဘလို့မိပါရောမိပါရောဟာဒါလေးဝေးဝေးပါပါလေကုလုံးကဘာလဲစစ်7ပါစစ်7ကကုလုံးကုလုံးကဘယ်ကုလုံးကဘယ်နဲ့မိပါမလို့ကုလုံးကလိုက်စုပြီးတော့မှတအားကောင်းတယ်ပဲရှင်းဖက်နေဟာချုပ်ပြီးထိုးပြမယ်မစစ်စဲမိမှာမှန်တယ်မနော်ကိုလိုကလက်စုပြီးတော့ဘယ်မှာရှင်းဖန်းနေတာအကောင်းလာကြီးပြ
ဖတိကသူကလဲစုပြရှောင်းရှောင်းနဲ့ဖတ်တယ်နော်သူကလဲစုမှာဖတ်တာတဲ့ကိုလိုโอเคပါကျေးဇူးပါဗျာနော်စဲပေးပါမယ်ကွာဟာရရရရရရရမတူ7 off ပါပဲနော်မတူ7 off ပါမှန်ပါတယ်ကျွန်တော်ကိုလုံလက်အေးဆိုပြီးတော့ပါအမတို့တားတက်လာပြီနောက်မတူ7 off ပါပဲနော်ဟုတ်ပါတယ်ကိုလုံလက်ဆိုတာပဲနော်ဟဲ့ဖာကူတန်ရောနီးပြပါကြီးပါလေးတက်တော့ဟဲ့အဲ့ဟဲ့ဟိုတော့ဘတ်တယ်ပါရမအေးဆက်ပြီးပြသွားပြီနော်သူပြီးအမကိုတတ်ကြဟုတ်တယ်ကိုရဲတို့ကျွန်တော်တို့ဥစီကတော့ပစားအောင်ရှင်းရင်အတူကြီးတင်နော်ကဲဘောလည်းပဲသေးလေဘယ်လိုပေးလဲ။ဟာနေပေါ်လိုက်တာ။ဒီကျဲကမြင်လာပြီလေ။အဲ့7မှာ။လိုက်လိုက်ကြည့်လို့ရ။ဒီပါလုံးနေပါ။တော့7 8ပါပဲနော်ဘုလုံးကရှမ်းလားမြန်မာလားမသိလို့ဦးတယ်ခင်ညူတရုတ်ပိုင်ကြီးလေးဟုတ်တယ်ကိုရဲဆိုကျွန်တော်ဒီမှာဒီလက်ဒီမှာတပတ်လောက်လမ်းတွေဖျားမယ်ဗျာနော်8 7ပါကျွန်တော်အပေါ်တက်လို့ရမယ်လေရတူးဦးနဲ့တက်ကြည့်ဒီမှာ8ပါ8 7 8 7နဲ့ဗျာနော်အသားလည်းမဲနေပြီကိုခွေးဆောင်အသားတော်မဲနေပါဟုတ်တယ်ဗျာပြောင်းပြလာတယ်ဘီယာမတော့ဘူတိတာအေးမကဘူးစာပဲလုံးကောက်တယ်ဗျကဘူးစာပဲလုံးထပ်ပေါက်ပြီဗျနော် 97 ပါ 97 ဖြစ်သွားပြီဗျ 97 ပါဗျအဲကျောင်းဆရာဘယ်မှရှိသေးပါဗျနော်ပါတယ်ဗျာမတ်လက်7ပါလက်7ပါဗျာနော်မတ်လက်7ပါ7လက်ပါ7လက်ပါဗျာ7လက်ပါမောင်ဟုတ်တော့အဲ့ဒီချောတော့ချောလို့ဝတ်ရတယ်ဟုတ်လို့ဟမ်ဒါကဘာလဲဟုတ်ဒီကြည့်မတတ်တော့ဦးတရားရလေဟုတ်ဟဲ့ရက်ရက်ရက်ဟဲ့ဟောင်းဟောင်းပါတော့နော်ဘယ်လေးအေးရောင်းဝပိုက်ထောက်အေးရောင်းခေါ်ပါဗျာစပစ်ကောင်းယူရှီသားနဲ့နောက်ပြီးကောင်းတယ်နာဝူးကလေးကကိုတင်ကုန်တဲ့ပဲ
ဒီလိုတကယ်မဟုတ်တော့ဟန်တာရတယ်ကောနော်စစ်စိုးပွားပိုက်ရှင်ဘယ်လေးပါမှတ်ပါရဲ့မကတော့7လာပါဗျာလက်7ပါဗျာနော်သူကတိုင်းအောင်ခေါ်တာပါဗျာလူက3ချက်ခိုင်းတော့7လက်ပါ7လက်ပါပဲဗျဗမာလူပဲပြောပါวะငါတို့နဲ့ခတ်တော့ဗမာလူပဲနှုတ်လို့နဲ့ခိုင်းနေမှာကိုလိုနဲ့မှဆိုင်းလို့ရောတယ်လေဘလတ်ဆဲမီပါလက်ဆဲမီပါမနော်ဆဲမီလက်ပါได้ป่ะก็เกี่ยวกับคนนี้ด้วยเออเกี่ยวแล้วปู่เนี่ยมาเกี่ยวสิจริงๆอ่ะตะหน้าเลยว่ะแล้ว7มาแล้ว7มาเหมือนกันเนาะกระบวยปัวอ่ะเนาะ5นาทีก็เดี๋ยวก็ไม่รู้จะสู้อ่ะเนี่ยလာလေ။ဟာလေ။အဲ့ဒီမဆော်တာပါ။ဒီလိုလား7လက်ပါ။7လက်ပါ။တော့နေရာယူတော့မယ်။ဟုတ်လား။ကြောင်လေးနဲ့။ဟမ်?ကြောင်လေးနဲ့။7လက်ပါ။ရပါပြီတော့တို့ဒီဘက်မိတော့ခဏနားမယ်ပါနော်ဖုန်းဖုန်းအားလည်းမရှိတော့ပါဘူးဒီကလည်းပြက်နေပါလေအဘောဘာလည်းမရှိပါဘူးအဘလည်းမပါလာဘူးဗျဝဲဦးမဝဲလာပါမပါလာမဝဲဦးမဝဲလာလက်7ပါဗျာ7ပါဟေးဟေးဖုန်းက20ပဲရှိတော့ဗျာနော်ပါဝါပဲပိတ်လို့မထင်ဘူးလာလေပါ7လက်ပါ7လက်ပါဗျာဟယ်လိုအစီအဖုန်းမကန်ဘူးပတ်သက်ရမယ်ဆိုဖုန်းမကန်ဘူးအာချုံမဲ့ပွဲဆိုဖုန်းကန်မိနေဝက်ဒီကကဘလုံးနဲ့ကိုလုံးနဲ့ပွဲလေလက်7ပါအဲအမတ်တူဗီဒီယိုအခုခေါင်းထဲ7ဟိုကိုလုံးကိုလုံးကကဘလုံးကလက်ရောက်ပါဒီဘက်က7ကတော့ကအမှတ်တူ16နဲ့54သိန်းယူနေတယ်။ဟုတ်တယ်ဒီဘက်က300ဘက်ကပေးနေ54သိန်းအမှတ်တူ။အမှတ်တူပေးတာအခုကပ္ပလူက10မဲ့ရောက်သွားပြီ။ကပ္ပလူက10မဲ့300ဘက်ကခဏမဲ့။ဟုတ်ပါဘူး။တော့အားရဘာရှိတယ်ဒီနေ့ကြည့်တာ။အစီအရကန်ဆုံးနေတာ။အား23ရှိတယ်။ဝဆက်တော့ဆက်တော့အစီအရမကန်ဘူး။ကြာပြီပါ။လေးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အစီအရကန်ဆုံးနေရတယ်နော်ချုံမဲ့ပွဲစဉ်ဖုံးကတန်းကြိုင်တယ်ဒီရမဲ့ပွဲစဉ်လုံးဝမကြိုက်ဘူးဟုတ်ကဲ့ဟုတ်ကဲ့7လက်ပါဗျာနော်လက်7ပါဘယ်လက်ကထက်ကြည့်လို့ရအောင်မလဲဆိုတော့ကိုကျွန်တော်ခဏနေဖုံးကသွင်းမိရောနော်ကျွန်တော်တပွဲနှမတော့နားမယ်ဗျဖုံးကလေးသွင်းမိနေကျွန်တော်ပြန်လွှင့်ပေးပါမယ်ဗျာနော်ဒီဖုံးကလည်းမရှိတော့ဗျ20ဒီဘွဲ့တော့မသွင်းအောင်လည်းတော့မီးပြတ်နေတယ်ဒီဘွဲ့တော့ပြီးပါမှာလားမသိဘူးဗျ20အောက်ရပါလား20ပဲဖြစ်သွားတယ်။အဲ93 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 93
ma bra le ma 7 la ba 7 la ba ba no ma ma le no tinaru du ba pe le ba ma la 7 ma ga ma 7 ma ha ga ya ba ba le ka ke ka lu sa pe ba အော်မနော်ဘူဘယ်လေးဘွားလဲကြည်တယ်နဲ့ထပ်ပြီးလို့ဘာ7လက်ပါဟမ်ဘာလဲအားရပြန်ပါ Yeah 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 အော်ကောင်းနေတယ်7ပါလက်7ပါဘလတ်7ပါဟေ့နာနာကျင်းရှိပါဘယ်လိုလဲနားထောက်ကြတယ်တာစီကြိုးပါလေ7လောက်ပါတော့ဘယ်လေးဖွားရတာလုံးဝကျွစီပါတော့ပါလေအလားမဲ့ဟေ့ဟုတ်ပါလေကျေရောကုလုံးစားပြီးပြောမယ်နော်ချုပ်ပေါင်းထောင်ကုလုံးရဲ့စားပြီးကြည့်အောင်ကြာကျွန်တော်ဟုတ်ပါရဲ့ဗျာကုလုံးမှာကုလုံးချုပ်ကြောင်းထိုးပြီဗျာကဲချုပ်ပေါင်းထောင်ကုလုံးချုပ်တို့မျိုးလာပြီဟေးကုလုံးတော့သွားပြီကုလုံးတော့သွားပြီဗျာနော်လက်ရည်နဲ့ဆုပ်ပြီးတော့ထိုးတဲ့ကုလုံးချုပ်ပေါင်းထောင်ကုလုံးကတော့ပရမအုပ်ဆုံးချုပ်တို့မျိုးတွေနဲ့မှာကုလုံးပတ်သွားပြီဗျာမ11 7ပါ11 7ဖြစ်သွားပြီနော်ချုပ်ဘောတော်ကုလုံအားလည်း6လုံးပေါက်သွားပြီနောက်တစ်လုံးအိုးလုံးလုံးပေါက်တော့ဟာကုလုံအော်မ7ဝပါကုလုံရဲ့ဆုပ်စပယ်ကတော့နှလုံးတိတိပေါက်ဖို့ပဲပါနော်ဒါပေမဲ့မပေါက်လိုက်ပါဘူးဘယ်ဘယ်ဆာဝင်တာလဲဘာလဲလုံးဝလည်းပြင်ပါဆာဝင်တာလဲမင်းအလောက်ကမရအဲ့ရအဲ့ရချစ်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 ရချစ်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 လောင်းလောင်းလို့ပြတော့မလို့ဟာလေအမေအဲ့လိုဒီကြလို့ခဏအသိနေလားငါတည်းမဟုတ်ဘူးလားဆိုရင်ငါမျက်နှာပြရတယ်ဒီလိုတက်တယ်လို့မြင်ကြပါလားမှန်မိဒီဘောတက်တယ်လားဒီမှန်7 11ပါ7 11ပါဗျာနော်ဘာလို့ကျ11 7ပါ11 7ပါဗျာနော်ဘာလို့လဲဆက်တယ်ကြားတယ这几了这几了你你哦妈呀这都让这些哦妈呀这都让这些哦妈呀哎这边不错吧这边咕噜呢咕噜呢拿来我略比较这么背来呀好吧这边咕噜ဘယ်လေးတော့လဲစားပွဲကမရှိဘူးမို့ဗျာ၃ယောက်၂ယောက်လုံးတော့ထိုးနေရမယ်နော်သူတို့ပေါ့အောင်ပေါ့တဲ့နီးနဲ့ကျွတ်ချက်ပါဗျာကျွန်တော်လည်းတော်တော်ညောင်းနေပြီဗျာနော်၃နိုင်ဖွဲ့တော့နိုင်လဲမဲမအဲ့လဲမဲအဲ့လဲမဲရပြောရဟဲ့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 ဟောမိုင်ဂေါဟောမိုင်ဗျာနော်ကျွန်တော်တို့ဒါလည်းလည်းကောင်းတယ်လို့ကပ်ဘလူကလည်းကောင်းတယ်ပြေနော်လေဗင်းအိပ်ပါပဲဗျလေဗင်းအိပ်ပါဘွာကြီးကောင်းနေပြီမှန်ပါတယ်ကိုကိုကြီးတော့ဘယ်မှာမကြည့်ဘူးဗျဒီဘိုင်းကလည်းချောင်းချောင်းလာကြီးပိတ်ပိတ်လာတယ်ဟေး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 
ကျောင်းလူရဲ့အောင်းဖို့ကောင်းနေမှာနော်ကျောင်းလူရဲ့စာပြရတော့ကျွန်တော်ပိုက်ထောက်ပြီးတော့ဝေးသားကုန်တဲ့အတွက်မတ်တမရအောင်ဆုံးရှုံးလိုက်ရပြီပဲနော်လဲပြီပါဟာဟာနိုင်ရစေအလေးဒီကဒါလည်းပြင်းနာဟိုးကလဲပြီအိပ်ပါပဲကဘာလို့လဲပြီအိပ်ပါใช่ไอ้เลเวลมาครับไอ้เลเวลมาไอ้มาขอลาไปเลยဘာကတော့အေးလဲပြီပါဘယ်လိုစားပါပြီဗျအဲ့ဒီလားရောင်းရောင်းရေးလားနေလားနေလေးဟေးဘယ်လိုဘတ်တာပြီဗျအမနိုင်လဲပြီပါနိုင်လဲပြီဖြူသွားရောဘယ်လိုတော့အမတဲ့ဒေါက်ချောင်းကိုလိုက်လိုက်ပြနိုင်လဲပြီပါလာ9 level ပါ။ဒါပေမဲ့စားပေးပါ9 level ပါဗျ။လေ။ဟုတ်တယ်တော့အဲ့ဒါဝေးပြီ။ဒီတော့ပါ။ဟုတ်တယ်ဗျာ။ဟေးစားပေးပါ။စားပေးပါ။မ level ဖြစ်သွားပြီမနော်။ဘယ်လေးရဲ့ချင်းစဲတွေနဲ့ဘယ်လေးရဲ့ဘွားတက်ချင်းတွေတော့ဒေါက်ချောက်ကိုရနေပေါ့။ဟုတ်ပါရဲ့ဗျ။ဟုတ်ကဲ့ပါဗျာ။နောက်ပါနဲ့ညူကြီးလောက်ဝါမတော့ပဲလေးစားပြပါလားလားမသိဘူးချင်းကြက်တယ်လားခတ်တယ်လို့ခုခတ်တာပါဗျခတ်တယ်လို့ပြတော့အောင်ပေးပြောခတ်ရပါလားဘာကတော့လေဗင်တက်ပါအဲ့ဒီကျိတန်းလဲပြီပါဟေးဒါမှမင်းတို့ဟာဘာလဲမလို့တားလေမင်းလောလားဒီကလဲပင်တက်ပါဟာဆိုးဆိုးကြောဒီကနာဘာဒီကတက်ပါလေလဲပင်တက်ပါမယ်နော် W စပ်ပြပါအားလုံးကဒီဟာဆရာကြီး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 ကဲကလောရှောက်လေကြည့်ရည်နော်ဟုတ်ဟုတ်ဟုတ်ကလောရှောက်စားပြီးတော့ကျွန်တော်တို့တစ်ပတ်သားသမားခုစီကပြစ်တော်လဲတယ်မနော်ကဲပြပါခုရောရောစားပြီးတော့လုံးဝပြင်းနေတဲ့အတွက်ကျွန်တော်တို့ကသားသမားခုစီကမှပြစ်လဲတယ်ဗျာနော်ကလောမချုပ်ထိုးပါဗျာကဲကလောရှောက်နောက်တစ်ပတ်ထိုးပြန်ပြီအော်အဲ့ချုပ်ပဲဗျာဟာမကြော်တော့ဘူးဗျာနော်ကလောရှောက်ကတော့အအောင်မကောင်းနေမှာနော်ကသားသမားတော့ပြစ်လဲတယ်ဗျာတစ်ပတ်ကသားသမားမတန်းတွဲပါဘုမလေးမင်္ဂလာ7 7နှစ်မှာပါဗျာနော်တွဲတမ်းပါဗျာတွဲတမ်းပါဗျာနော်ကျွန်တော်တို့ကိုလုံးစားပြပါကိုလုံးချုပ်တမျိုးနောက်တမျိုးပြောင်းပြီဗျာချင်းကိုချုပ်ပါဆရာကြီးဝင်အဖရက်တစ်ဖက်ချုပ်လိုက်ပြီဗျာနော်ကျွန်တော်မာရမြလက်ကလာသမားပါဘာလက်တွဲပါလက်တွဲပါခင်ဗျာနော်
那嘛嘞，那地波那么牛逼。忙到的。你那不呢？好，这把了，古龙龙了，来吧，我这多一遍，干不了古龙了，好，来撇多一遍。这样好吧？加油啊！走，累。好，加嘛呗。下一个到今天三比嘛了，就挑战点嘛，围绕着转。这里了，保证点嘛，摆不交给我干。这是北里的话了，俺们也没没的了，就是双雄的了，对呀来着。好，加嘛呗。那个了，好来吧，别别弄。加，好吧，好加吧。你这里都安排哈。你来五，大姐嘛，俺这那边边修的嘛，六六秒。好，哥。来，好吧，咱弄。不是，没变，没变。好。来呗，好着，撇来一遍弄。来呗，好吧。然后这边同样的话，这边再来一遍。哎，你不要跟他他妈也那怕弄面来着弄。来呗，好吧，别。那不会气急了，那不会信了，就弄恁拿我呗，弄。咱也吃不弄包子，对，好吧。对，好，别多变，别变。要是东阳别搞着，三他妈，搁不留轱辘了，三东嘛，宝贝弄。对，过来的把你骗他妈的说，少你家门票。阿斌，我拿钱叫你进来，结束吧。OK 吧。啊，用点用点劲，听。这下一下就完了。好追吧，好追吧，别。对，后保元哦。对，好宝贝，然后这边是要一三百包，好吧嘞，对，好吧。差不清，好追吧，好追吧。我这边有这种家的，那别人那等着了过年了，喏。叫做被地里地下的哦，俺那老公家。这不就是三百个猪笼包过一个喏？没，关对吧？关对，别多一个。这不就过了那田家嘛？我要洗过一个喏。好吧，一个。
quay chơi vào một quay chơi và quay chú à chơi chú à nào khổ ra vào đấy nó cái tên này của em gọi như là vào เอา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 เ
ကဘူရဲ့စာပဲဝေးသားခွဲတဲ့ကျွန်တော်တို့ဘယ်လိုစာပဲပြန်ရရရှိပါပြီဟုတ်ပါတယ်ဗျအမှတ်တွဲ point ပါတွဲ point ပါပဲဗျဒီလိုလည်းတော့တော့ကြာထိရတယ်မလို့တော့ပြောကြအောင်ဟောတော့ကကုလုံးဒီဒီဆက်ဆက်ပါဟောဆိုင်ကြီးပါကြာဒီလေဒီလိုမတ်ချပါနဲ့မတ်ဟုတ်ပွဲပါဗျအော်တော့ဟုတ်ပွဲဖြစ်သွားတယ်မနော်ကြာရော့ဆယ်တယ်ဗျဒါကြီးတော့ဒါကြီးပါမယ်ကဲဟုတ်ပွိုင်ပါနော်ဘယ်လေးရဲ့စားပဲပါကဲဟုတ်ပွိုင်ပါနော်ကိုလုံးကဖနက်ပြစီပြန်ပြီနော်ကိုလုံးရဲ့မာများတဲ့ကစားသမားပါခဏငါစဉ်းစားဆိုရင်တော့ကျွန်တော်တို့မာများတော့ကျွန်တော်အပတ်လို့ထင်ခဲ့ရတော့နော်မဟုတ်ဘူးဗျခဏငါကစားသမားညာဒီမှာမာများတော့ကိုလုံးပါနော်အခုဖနက်စီလိုက်ချွတ်လိုက်လက်ဆွတ်လိုက်နဲ့ကိုကိုလုံးဖနက်စီပြန်ပြီဟုတ်ပွိုင်ပါဗျဘယ်လိုလဲဝါမဆက်တက်ထားတယ်။ကာလာ။ပါလာ။အေး။ဘိုင်ဟုတ်ပါ။ဘိုင်ဟုတ်ပါမနော်။ဟုတ်ပါ။ကုလိုမာများတော့ကုလိုမန်းနေရမည်။တို့ထိုင်းကလားသမားကုလိုကတော့မာများတဲ့ကလားသမားပဲအခုလည်းသူမန်းနေမှာမြေချလုံးနေတယ်။好怪啊。好怪啊。怪好怪好怪啊喏。အဲ့ရှင်ဘူးလားဘယ်လဲအချင်းနေပါကြီးကအချင်းတင်အချင်းမေးအချင်းမေးဟိုမာလေးအချင်းမေးဟုတ်ပါ Why ဟုတ်ပါနာနာအဲ့လည်းလည်းလုပ်ကြရလုပ်ကြရဟောလို့ကွာလုပ်ရတယ်ဒါကောင်းတာအမေချင်းဟုတ်ပွိုင်ပါဟုတ်ပွိုင်ပါမယ်နော်ဘဝရဲ့လေးပါကြည့်ပါဟုတ်ကဲ့ဒီဘဝတည်းဟုတ်ပါဟိုငါးလောက်လဲလိုက်ကျင်းပြီးတော့ဟုတ်ပါဘွိုင်ဟုတ်ပါဘွိုင်ဟုတ်ပါဘွိုင်ဟုတ်ပါမယ်နော်ကျွန်တော်တို့ W ရဲ့စားပဲပါမရကြီးတချောင်းကြီးခွတ်တာမှမဟုတ်တာဒါပြီးမှဟုတ်ပါဘူးဟိုလေဒီတော့ကျူရစောရဲအစည်းကသမဲ့ထားလိုက်နေဒီမတော့လို့မရဘူးနော်ကိုရရှင်းခန့်နော်ကရှင်နေကျွန်တော်တို့မောပန်းနေမှာနော်ကျွန်တော်တို့ဒါကတော့ကျွန်တော်တို့အဲ့တော့ဘုတ်ခွိုက်ပါတာယောက်ဘယ်နှကြိမ်ခေါ်တာဆိုတော့ကျွန်တော်စီမီစီကမရှိဘူးလားနော်ကျွန်တော်ကျင်းစားဆိုတော့နာကျင်တဲ့ချင်းနားနာကျင်တဲ့ချင်းနားမယ်ကနော်ဒါတို့နားနိုင်မှုနဲ့ခက်တာပါဘုနာကလည်းဒီလိုမဖြစ်ဘူးကြိုက်ဝဲလည်းမဟုတ်ပါဘူးကျွန်တော်ချင်းလောက်ကကြီးမှာကျွန်တော်တို့ရေတော့တာတိုက်အောင်ဆိုတာတခုမှမရှိဘူးကနော်အဲတို့နှစ်ဖက်ကျင်းလို့ဆော့တာဖြစ်ပါလေကြာကြိုက်ဝဲဆိုရင်တော့တိုင်းမဟုတ်ပါပါလေကြာကျွန်တော်တို့နောက်ကျရင်ကျွန်တော်ချင်းဝဲတွေမှာစီကားထုတ်မယ်ကနော်ကျွန်တော်တိုင်းအောင်ခေါ်လို့မရဘူးနော်ဒါသာမှတစ်ဖက်မှာကွေးရှင်တွေဆော့တော့ရောထားပေးရမယ်နော်အဲ့ကြတော့အမောပြေတယ်ကြာအခုတော့ရေတော့နေရပါတယ်
ကျွန်တော်ကွင်းရှင်နေပါတော့ကွင်းရှင်နေတော့ကြာရင်ကျွန်တော်စီမံတတ်မှတ်မယ်ဗျာနော်ကျွန်တော်တန်းအောင်မခေါ်သေးပါခသားသမားတစ်ဖက်စီကိုကျွန်တော်စော်သုံးရောင်းထားပေးရမယ်နော်ဘေးမှာကောင်မလေးသုံးရောင်းလောက်ဟုတ်ပါတော့ကဲပွိုက်ဟုတ်ပါဗျာနော်နောက်ကြာရင်ကျွန်တော်တို့ရေမတော့ကြီးဗျာနော်စီကဲတတ်မှတ်မယ်နော်ကွင်းရှင်နေကအနည်းဆုံးကောင်မလေး6လောက်ထားထားမယ်ဗျာနော်ကွင်းဘေးမှာတစ်ဖက်သုံးရောင်းစီထားထားပေးရမယ်ခသားသမားရဲ့အမောပြေအောင်လို့ရိုက်ပါတယ်ကိုကြီးမဆဲပါနဲ့နော်ဆဲရင်ဘမ်းမနော်ကိုဘာလို့ဆဲရလဲဟုတ်ပိုက်ပါမယ်နော်ကျွန်တော်တို့ဆရာကြီးရဲ့စပစ်ပါဟုတ်ပိုက်ပါအဲ့လိုပြောလို့မရဘူးဗျကိုကြီးနော်ဒါသူတို့တောင်းတောင်းကြီးတော့လေတော့နားလေပြလိုက်ပါကိုတို့ရဲ့အကြီးစားရဲ့ကြီးတော့မှာပဲမယ်နော်ဟာချိန်ပိုက်ဟုတ်ပါလားပိုက်ဟုတ်ပါကပလူရဲ့စပစ်ပါဗျဟုတ်တယ်ဗျကျွန်တော်ကတော့ချင်းအသိမကပ်ပြီဗျာနော်အဲကျွန်တော်တို့ဆေးရတော့ကပ်ဘလူးအကြံပေးလိုက်ပြီနော်ဘယ်လိုထိုးခန်းနေတော့မသိဘူးအခေါ်တာပဲနော်ဒီဘက်ကလည်းတိုင်းအောင်ခေါ်တာပဲဗျာဒါလည်းတိုင်းအောင်ပြောင်းခေါ်ကြအဲကုလုံကရတော့နော်ဆရာကပြီးစင်လာလို့ကုလုံကဟာကျွန်တော်ဒီကတက်ပြီကျွန်တော်တို့ထိုင်းကစားသမားတွေမှာမာယာအများဆုံးကကျွန်တော်တို့အပတ်လို့ထင်ခဲ့ရတော့မဟုတ်ဘူးဗျာနော်ကြောက်တာမကြောက်ဘူးမာယာအများဆုံးကတော့ကစားသမားကုလုံမှာကလုံးကရှေးဆွလိုက်ဖနက်ဝစ်လိုက်ဖနက်ချိုးလိုက်လုံနေရဗျအခုဟိုဘက်ဒီဘက်ရောက်ပါဗျဒီဘက်လာပြီးရေတောက်ပြီးဟိုဘက်သွားပြန်ပြီကဲကပလူနောက်ဆုံးစားပွဲတွေကြည့်မယ်ဗျဟုတ်ပါဗျလက်ကြီးကဒီတော့ပြီးပြီဟိုးကပလူရဲ့စားပွဲပိုက်မချော်ခဲ့တဲ့အတွက်ကျွန်တော်တို့၃ရက်ပါစားပွဲပြန်ရမယ်ဗျနော်ပါတော့ဟုတ်ပွိုက်ပါဒီဘွေးကျင်တော့တော်တော်ကြာပြီဗျဒီဘွေးကျင်ကတနအိတော့ကြော်ပြီဗျနော်ဟုတ်ပါဘူးမကြော်သေးဘူးဗျ58မိနစ်ပါကြော်စီပါ58မိနစ်ပါဗျဟာပြီနော်ရပြီနော်အားရောဝေးကြာပြီတော့ဟာလေးကြာပြီပွိုက်ဟုတ်ပါပွိုက်ဟုတ်ပြီနော်ပျက်ရှင်ယူကျွန်တော်တို့ကပလူကဂုံကန်လာပြီးတော့ကျွန်တော်တို့စီးဖို့တက်တက်ကြောက်သွားတဲ့အတွက်ချိုးထိုးပါမယ်ဗျပြန်ပြီးတော့တာကြောင်လဲစီတာဘုကဲကိုကြီးမဆဲပါနဲ့နော်မြေတားရက်ခံပါလေဗျကဲကျွန်တော်တို့နောက်ဆုံးကိုလုံးရဲ့စပွဲကိုကြည့်မယ်မယ်နော်ဟုတ်ပွိုက်ပါမယ်နော်မဆဲပါနဲ့ဗျကျွန်တော်တို့ချင်းပွဲကြည့်နေဝါနာချင်းကကျွန်တော်တို့တက်ကြီးရောလည်းကြည့်တယ်လို့ရဟန်းတန်ကလည်းကြည့်နေတတ်တော့မလို့နော်မဆဲပါနဲ့ဗျအမြတ်တရက်ခံပါလေဗျဒါဆဲတော့ကိုတို့ဘာမှမရဘူးနောင်နာပဲရမယ်နော်ကိုစဲဒီကစဲဘမ်းမယ်နော်ဟုတ်ပါပါနေရာပါဟုတ်ပါလားဟုတ်ပါလားနေရာနော်ဒီနော်ဟေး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 
Over. Over. Just see what I'm doing. Come on, come on. Over. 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 Over.
မလုပ်နဲ့လို့အောင်ပိုင်းဒီကျဲမင်းသားလေးရဲ့ဒီကောတစ်စက်မရှိငါပဲလားခေါင်းသားတော့ဟုတ်ပါဘူးအဒီ၃ရောင်မင်းငါကခုရဲ့လေသူတို့ငါတို့နေရာမလို့ဘယ်လိုမှမရှိဘူးဘာမှအငြိမ့်ထိုင်တာမင်းလှုပ်နေတာလာအောင်ပါဗျာလာအောင်ပါဗျာနော်哦你是在哪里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 来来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 来ကိုကျန်နေတဲ့ကလာသမားအားပေးလို့ရပါတယ်နော်ဟုတ်ပါပြီဗျအဲကိုကျန်နေတဲ့ကလာသမားရဲ့ပြိုင်ဖို့တော့မစော်ကားပါနဲ့မပုတ်ချက်ပါတော့နော်မဆဲပါနဲ့နော်ဆဲရင်ပန်းမယ်ဗျလေးကိုရအကိုရ Facebook account နံပါတ်ဖတ်တတ်ဘူးနော်ဟောင်းပါနော်နှဘူးပဲလေမလားဟောပါပြီဗျလားဟောပါပဲဗျဟုတ်တာကျွန်တော်တို့မော်လမြိုင် BJ ကွင်းမှာနော်မော်လမြိုင်မြို့မှာပါ။ဟာလီ။ဟေး။ဝိုင်းခတ်တယ်ဘောလုံး။ဟာတော့တော်不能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 来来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 来ကမာတော့ကပလူပျက်စင်းရောကိုပြန်ကန်သွားတာဗျဟုတ်ကဲ့ပါအားပေးပါနော်အားပေးတော့အားပေးတဲ့ဝန်နာချင်းတယောက်ရှိနေတာကျေးဇူးတင်ပါတယ်ဗျကျွန်တော်ကတော့အလုံးကျေးဇူးတင်ပါတယ်ကျွန်တော်ကတော့အပြုံးချိုချိုအတန်ချိုချိုရုပ်ချိုချိုနဲ့ရထားအောင်ပါဟုတ်ပါပြီကျွန်တော်ကဘူအောင်ချောသေးတယ်ဗျဒါလေးမဲရည်ပြီးလို့ရှိကျွန်တော်ပေးတယ်မှာတော့ကျွန်တော်တို့ကိုတယောက်ကြီးခေါ်ကိုခွေးပါနဲမို့အများကြီးတော့ရမတော်ဘူးဗျကကြည့်လို့မ11 11တော့ကြွားပြန်နော်ဘာမဟုတ်ကြည့်လို့ဘာမဟုတ်ကြည့်လို့ပြေးတော့မရှိဘူးလားရှိပါလားရှိပါလားရှိပါလားမကတော့11တန်ပါအေးပါအေးပါခကဟုတ်စတဲ့ဗျကလုံးကလုံးတွေ့လားဗျတွေ့တတ်ပါနော်没有你那么你要不去吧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 你要不去
这里面初中的聪明吗？我。你咋不到这么的？你就跟那个那男的。呵呵。要我把白过来呢？对吧？你爱吗？对，有我爷爷。有爷。大力！喂！滚滚肉！啊！不要他，这是路边，我这。哦，别接了。这不是你那帮吗？这不是多少高的吗？喏。这不是远的。这不是远的。哎呀，我玩的太大了。这不是你那嘛咯？妈那呀，广东各省的呀，对呀，喏。阿行了，一块阿行完这一块够了，哈，够完了，快快。来嘞！通啊通啊，你。哎，爷，你没在家吗？我没在，爷家爷发的。来，走吧。你们看到来追吧，来追吧，别。来，来，我来。好嘞，好嘞，再来。对了吧？哎，加吧，对呀，加的。你说吧，你说吧，那你说吧，对了，不能，你说吧，对。好，不理。加油吧！借的吧？来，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 对，没有没得的呀，没得啦。是呀，亏得便宜的，老是没玩完，那亏得便宜的。那个了，那边，那边好吧？那边好吧？别，这边好呀，没得了，没得好呀，这边好呀，没得呀。喂，哥老小车吧？哎呀，哥老嘿，啥牌子老车不着？啥牌子老车不着？哥老。把他们电话装了吗？好，来呗吧。来，这不是三百万几吗？喏。来，来，来，来。好，请来呗，好吧？来呗，好吧？好吧。就这个人，来吧。然后不能来，兄弟不能。你问哪个？你问哪个？加来人。好，我嘛。好，我嘛。来呗，好吧。亲我今天他妈搬来住，来来干多少了？五十，五十了，毛老板这边了，贷款的五十批发的，五十毛老板这边了，没少的呀。啊，五十多了，这边来五百的五十，下一多了，阿妈这边也没阿妈过多，就那收穷了呀，这边喏。OK 吧，我阿龙妹，明个老板喏，快叫你往那前面，阿龙妹，明个老板边。还叫叫来前面多，前面多家吧，叫侬来高门里下边家吧，叫侬。叫来下边家吧，叫侬做高门里东阳的下边吧，侬。
တိုင်းထဲမှာသွန်မနေပြန်တော့ဘာမှမသိဘူးဆရာယူပါမမအားကိုလို့တော့ချုံနေစားနေတော့ကျွန်တော်ဘိုက်ရေတော့စားနေပြန်ဟုတ်လေဘယ်မှာဟုတ်လေဘယ်မှာဘယ်လေးရဲ့စားပစ်ပါနော်လေဘယ်ဟုတ်ပါဗျာရဘယ်လေးရဲ့စားပစ်ပိုက်မကျော်ခဲ့တဲ့အတွက်ကျွန်တော်ကပ်ဘလူးစားပစ်ပြန်လာရရှိပါပြန်နော်ဟုတ်လဲပဲပါပဲကြာဆီရဆီရမပေါ်ရဲ့လေးဆီရလာရဲရဲကောင်းပါတယ်နော်ဦးစီနော်ဦးစီရမဖြစ်နိုင်လားဆိုတော်တော်ကောင်းတယ်ကြာရမ်းမဲ့ဆိုတော့ဆုံးချုံနေရတာနော်ပါလာပြီကြပါလေကြပါလေစီးပါပါဟောက်ပါလေမှန်ပါလေနော်ဟုတ်ဝမ်းပါဗျပြန်ပြန်ပြန်ပန်းစီရဒီကိုချီပါတော့ပါပါပဲအကွင်းကြီးအကွင်းနောက်နောက်24နော်ဘေး21ပါနောက်စီရ24ပါဗျဘေးကို21ပါဟုတ်လဲပြန်ပါမှန်တယ်ဗျဒီဘက်တနင်္လာကျော်သွားပြီဗျနော်တနင်္လာ23မိနစ်ရှိသွားပြီဗျဟုတ်ပါရဲ့ဗျ။နဖုံးမရ3000ယောက်လောက်ကုန်နေပြန်နော်။ဟုတ်ပါပြီ။ဟာလေ။ဟာလေ။ဝါနာချင်းများမိမကြောက်တဲ့ဝါနာချင်းများထမင်းနေကျွှတ်ချက်ထားပါနော်။ဒီဘက်နည်းနည်းကြောက်အောင်ပဲဗျ။မိမရိုက်ခံမှာနော်အခုတို့။အမကြီးနေပါဘူး။ဟုတ်ပါပြီ။ဟုတ်ပါပြီ။ဒီရမယ်ဆက်ပါရပုံမှန်ပါဗျာ။ဟုတ်ပါပြီ။ဟာလေ။ကျွန်တော်ညူပါဒါလည်းရအောင်ပြန်ပြန်ဒီကိုလေးကိုပြန်ပြန်ဟုတ်ကဲ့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 ဟုတ်က
ya. Dia kolong pernah cuba ni, no cuba ni belum terus ni. Kalau kita nama kita nama nama lo, mana mana kita nama kolong mah? Tak mau biar. ไปเลยเนาะน้องจะมาทัดแต่เดี๋ยวนี้จ้ะ โอเค ป้าเมงลาบ้านเนาะคุณยูกูยี่
ဟုတ်တွဲပါရဲ့နော်အမှန်ကတော့ဒီဘွဲကြီးကတွဲဝဲဖြစ်သွားနေတယ်ကနော်အားပြစီလားမင်းကြီးကပွဲတွဲကြရတယ်ဒီဘွဲရှင်ပြန်ဖြစ်မနိုင်ဘူးဒါပြီးတော့ဟုတ်ပါ ဟုတ်ပါဟာလီမောင်မောင်ရယ်စီရယ်ကြာတော့ကြာရယ်ဟုတ်တွဲပါဗျာနော်ကပလူစားပြပါကြောက်ဟုတ်ကြောက်မင်းမင်္ဂလာပါကြောက်မဟုတ်စီရယ်ကြာခင်ဗျာဟုတ်လေဟေးကောင်းပါတော့ဘယ်လေးအေးလေးကလောကပြည့်ချင်းယူနော် ကိုတင်ကိုနဲ့ပဲကျွန်တော်တို့တစ်ဖက်အတင်းရဲ့အမတ်တက်မဲ့အမတ်ကိုတော့ဟန်တာလာကြပြီဘယ်လိုလုပ်ပါလဲဒူးဟုတ်ပါဗျာနော်ဆရာကြီးစားပြပါအာဝါဘိုင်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 ဘိုင
เสียไอ้ซะไปบาดเนาะเสียไอ้ชุบซอไปจองทุบอยู่จ้ะเสียไอ้ซะไปบาดเนาะเสียไอ้ชุบซอไปจองทุบอยู่จ้ะเสียไอ้ซะไปบาดเนาะเสียไอ้ชุบซอไปจองทุบอยู่จ้ะเสียไอ้ซะไปบาดเนาะเสียไอ้ชุบซอไปจองทุบอยู่จ้ะเสียไอ้ซะไปบาดเนาะเสียไอ้ชุบซอไปจองทุบอยู่จ้ะเสียไอ้ซะไปบาดเนาะเสียไอ้ชุบซอไปจองทุบอยู่จ้ะเสียไอ้ซะไปบาดเนาะเสียไอ้ชุบซอไปจองทุบอยู่จ้ะเสียไอ้ซะไปบาดเนาะเสียไอ้ชุบซอไปจองทุบอยู
ကျွန်တော်တို့ဘာတွေစပ်ပြကြမလဲဆိုတော့စောင့်ကြည့်ရမယ်နော်တို့ဒီဘက်ကရင်ခေါ်ဖို့အရန်ကောင်းနေပြီနော်အမတို့ဟုတ်အော်ပါပဲဗျာတော့ကြည့်နေကြပါဦးစီပြန်ပြီနင်းဆရာကြီးစပ်ပြပါဟုတ်အော်ပါဗျာเดี๋ยวเฮ้ยอย่าพี่นะเฮ้ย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 โอ้ยเอาไปละโอ้ยโဟုတ်အော်ပါတယ်နော်ကျွန်တော်ကပလူစပ်ပေးပါဟုတ်ပါပါစီလားသာမစီလားလေးတိတ်ဟေးဝေးတိတ်ဒါလေးရောက်တယ်ဟေးလေးပုတ်ချင်းကပိုက်ရတိုးရတယ်ဗျာလေးပုတ်ချင်းကပိုက်မချော်ခဲ့တဲ့အတွက် point ဟုတ်ဖြစ်သွားပြီနော် point ဟုတ်ပါကိုလိုကပလူကတော့ point ကျွန်တော်ဘယ်လေးဆရာကြီးဦးစီကတော့ဟုတ်ပါဟုတ်ပါပါ14မှ23မှာပါနော်ပွဲရတဲ့ချီကောင်းနေပြဟုတ်ပါရဲ့ဗျမှန်ပါတယ်ရောင်းလို့ပါဆရာကြီးပါ
ဘာတော့လဲပြောနေတာပါဗျဟုတ်ပါဟုတ်ပါကပလူစပစ်ပါဗျဟုတ်ပါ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 ဗျဟုတ်ပါမဘယ်ရောဒီလိုတော့တော့တယ်မလို့ဒီတင်လိုက်တဲ့ခြေလုံးကအဲရင်ဝင်နဲ့ရောက်သွားတဲ့ခြေလုံးတော့ဘောကပုတ်ထားနိုင်ငယ်လေဗျ။ဟေးလေကီယာခေါင်းနဲ့ဆောက်လေကီ။ဟိုကိုဝင်ဆက်လေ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 ။white off ဖြစ်သွားပြန်ပြီเนาะ white off ဆိုတာနေတော့ရရှိသွားပြန်ပြီဗျ။ရှာလိကျောင်းလာပြီ။ဟိုဘီဒီယိုဘီဒီယိုဘီဒီယိုဟောကောင်းလာ။ဟဲ့ white off เนาะ။ကျွန်တော်တို့ဘယ်လေးရဲ့စပစ်ပါเนาะ။ဘယ်လူရောနိုင်ဝမ်းမလား။ဘယ်လေးတို့ရောနိုင်ဝမ်းမလားကြည့်ရမယ်ဗျပွဲတော့။အောက်ဆုံးစပစ်တွေကြည့်ပြန်เนาะ။white over ပါဗျာရေကုန်စရာအမှတ်ပါဗျာ white over ပါနော်ပြောရပြီပြောရပြီနေရကိုတိုင်ဝဲလက်မသွားရရနေရလေဒီလိုပြရအဲ့လိုဖြစ်သွားဟမ်နောက်ထပ်ဆင်းသွားတော့မစင်းပါတော့နော်။တိုင်းမစင်းခိုင်းပါတော့လေ။မစင်းပါတော့ဗျ။ကျူလည်းမရှိတော့ပါဘူးနော်။ကျွန်တော်ဖုန်းလေးလည်းကိုဖုန်းမီလည်းကိုနေပြအားရမရှိတော့ပါဘူးနော်။ကဲ white over ကပလူစပစ်ပါဗျ။ Play by go away. ဟုတ်။ဟေး Oh! ဘောမှာတော့ Usi ။ရရှိရောလာတဲ့လား။ແລະລຽນແລະປານາສານແລະເພາະຖ້າເກີດກັບລູໂລນັນຍາຊິມາອະລົງຢູ່ເດໂຕລູຄັນດາລະເບາະເນາະແກ່ອະມັດດູປ້ວຍອໍວ່າແບບເນາະເບລີໂລຊາໄປປ່ຽນລະຍາຊິຕົວວ່າບີ້ແກ່ປ່ວຍລະແກ່ເຮົາຍິນຄົມບໍ່ກ້ອງນີ້ແບບເນາະເຮົາວ່າແບບເຮົາຍີຊາຮູ້ຊິຫຍາອະພິຍາຍມາຕໍ່ດີຍິນຄົມບໍ່ກ້ອງມາບໍ່ຮູ້ບຽປ້ວຍອໍວ່າແກ່ເຮົາຍິນຄົມບໍ່ກ້ອງນີ້ເນາະວ່າລະຊິນອະຕ່ວມິນຍາອາຍຕາຍແບບເບລີຍະພົວລະကောင်းမလို့ကပ်ဘလူးရဲ့ပွားတွေကဆယ်မရဘူးဗျာနော်ဒီအမတ်တွေကတော့လုံးဝရင်ခုန်ဖို့ကောင်းနေပါပြီကျွန်တော်တို့ရေးစားဦးရှိရအဖေရအောင်တော့ဒီရင်ခုန်ဖို့မကောင်းဘူးဗျာမှန်ပါတယ်နော်ကျွန်တော်ဒီတနေ့တာရဲ့ရင်ခုန်ဆုံးပွဲပါကျွန်တော်ကော်မလေးရှိရကျွန်တော်အဖေရအောင်တော့ရင်ခုန်ဖို့မကောင်းဘူးဗျာကျွန်တော်ပွဲကျင်တော့ကြာပြီနော်ပွဲကျင်တနာကြီးခွဲကန်နေပြီဗျာနော်တနိုင်းတော့တနိုင်း24အောင်ဖြစ်ပြီဗျာဒါတော့ဝန်လာရှင်တွေပြင်ရတဲ့အတိုင်းပဲပွဲရတော့ပြန်စပါပြီဗျာနော်ဒါလေးတော့စပဲပြန်လည်ရရှိပါပြီဗျာဆက်ဝါရန်ကြီးလည်းနိုင်ဝါဆက်ဝါဟုတ်တယ်ဗျာကျွန်တော်တို့နော်ပွဲပြီးသေးကြီးနေပြီဗျာဖုန်းအားလည်းမရှိတော့ဘူးပါတော့ပိတ်တော့မှာဗျာနော်ဖုန်းလည်းဟာမရှိဟောရဟောပါဒီ white all ဟောဟောတော့ပြောနေရဲ့အချိန်ပဲကျွန်တော်ပုံလုံးက14မှတ်ကျွန်တော်ဦးစီဟာဦးစီကကင်းပြီးတော့ထော်နေမှာနော်ဦးစီလည်းဘူးပဲလေ